မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ဇူလိုင်လ16ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့မြန်မာနိုင်ငံရဲ့အခြေအနေတွေအပေါ်စိုးရိမ်နေလို့အမေရိကန် UK နဲ့ EU တို့ကထုတ်ပြန်ကြေညာပါတယ်။ကရင်ရသိမ့်ပိုက်ထားတဲ့ကချင်ပြည်မိုးမောင်းမြို့နယ်ဘက်ကိုတော့စစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးလာလို့တိုက်ပွဲတွေပြန်လည်ပြင်းထန်နေပါတယ်။သတင်းလွှာတွေထဲမှာတော့ကတားရေကြီးမှုမှာဘာကြောင့်ဆုံးရှုံးမှုတွေများခဲ့ရတာပါလဲ။ခရစ်နီပြည်မှာဒီဂျစ်တယ်ငွေလွှဲမှုတွေမှာရာခိုင်နှုန်းကြီးကြီးပေးနေရတာကြောင့်ဘသူတွေမှာနစ်နာနေကြပါသလဲ။စစ်မှုထမ်းတင်နန်းစင်တပ်သားတွေမွန်ပြည်နယ်မှာဘလို့တာဝန်တွေထမ်းဆောင်နေကြရတယ်လဲဆိုတာနဲ့တဲ့ပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။မြန်မာနိုင်ငံမှာအကြမ်းဖက်မှုနဲ့ပဋိပက္ခတိုးမြင့်လာတာနေနဲ့လူသားချင်းစာနာမှုထောက်ထားမှုဆိုင်ရာအခြေအနေတွေပုံမိုဆိုးရွားလာတာနဲ့ပတ်သက်ပြီးအမေရိကန် UK နဲ့ EU 28နိုင်ငံပါဝင်နိုင်ငံပေါင်း38နိုင်ငံကအထူးစိုးရိမ်ပူပန်တယ်လို့မနေ့ကပူးတွဲကြေညာချက်ထုတ်ပြန်ပါတယ်မြန်မာနိုင်ငံတွင်အကြမ်းဖက်မှုနဲ့ပဋိပက္ခတွေတိုးမြင့်လာတာနဲ့နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေနဲ့နိုင်ငံတကာလူ့အခွင့်အရေးဥပဒေတွေကိုချိုးဖောက်မှုတွေကြောင့်မြန်မာနိုင်ငံတော်ဝန်လုံးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်တဲတွေပုံမဖြစ်ပွားလာနိုင်မှုအပေါ်မှာအလွန်စိုးရိမ်ပူပန်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်မြန်မာစစ်တပ်ဟာရခိုင်ပြည်နယ်ကပြည်တွင်းနေရစွန့်ခွာထွက်ပြေးသူအများစုဖြစ်တဲ့ရိုဟင်ဂျာတွေကိုလူသားဒိုင်းကာအဖြစ်အသုံးပြုဖို့တမင်တကာလှုံ့ဆော်နေတယ်လို့မကြသေးမီကထုတ်ပြန်ချက်တွေအရသိရပြီးစစ်အစိုးရက IDP စခန်းတဝိုင်းမြေမြုပ်မှန်ချထားတယ်လို့လည်းဖော်ပြထားတဲ့အစီရင်ခံစာတွေကြောင့်စိုးရိမ်တယ်လို့ဆိုထားပါတယ်အထူးသဖြင့်မြန်မာစစ်တပ်ကကလေးတငယ်တွေအပါအဝင်လူနည်းစုတွေကိုအတင်းအကျပ်စစ်သားဖြစ်စုဆောင်ခေါ်ယူနေမှုတွေရှိနေတာကိုခိုင်လုံတဲ့အစီရင်ခံစာရရှိထားကြောင်းနဲ့အဲ့ဒီလှုပ်ဆောင်မှုတွေကြောင့်လူအဖွဲ့အစည်းချင်းချင်းကြားတင်းမာမှုတွေကိုပုံမှန်ဖြစ်ပွားလာစေပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေတွေကိုပုံမှန်ဆိုးရွားစေတယ်လို့လည်းဆိုထားပါတယ်ကချင်ပြည်မိုးမောင်းမြို့နယ်ဘက်မှာတော့တင့်ကားတွေနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KI တပ်ဖွဲ့တွေအကြားတိုက်ပွဲတွေပြန်လည်ပြင်းထန်နေပါတယ်။တင့်ကား၅စီးနဲ့မနေ့ကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တိုက်ပွဲတွေဖြစ်ပွားနေတာပါ။အခုဆိုရင်အဲ့ဒီတိုက်ပွဲတွေက၂ရက်မြောက်နေ့ရှိနေပြီဖြစ်ပါတယ်။မန်စီနဲ့မိုးမောင်းမြို့ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေကို KI ပူးပေါင်းတပ်တွေက6မိုင်နဲ့9မိုင်နေရာဖြစ်ကြတဲ့ဂျဲအိမ်နဲ့တရုတ်ရွာနှစ်ခုမှာပြင်းထန်ထန်ခုခံတိုက်ခိုက်နေတာဖြစ်တယ်လို့မြေပြင်သတင်းအရင်းမြစ်တွေကပြောပါတယ်ဒီနေရာတွေမှာမေလကတိုက်ပွဲတွေပြင်းထန်ခဲ့ပြီးဇွန်လအထဲမှာတော့တိုက်ပွဲတွေမရှိသလောက်အေးနေခဲ့ပြီးအခုမှပြန်ပြီးတော့ဖြစ်လာတာပဲဖြစ်ပါတယ်ကချင်ပြည်နယ်နဲ့စကိုင်းတိုင်းအစနန်စီအောင်ကျေးရွာကစစ်ကောင်စီတပ်ကိတ်မှဆက်တုံးစီတင်ကားတွေကိုဖျက်တမ်းခွင်ပိတ်ထားတာနှစ်ပတ်ကျော်ကြာပြီလို့ဒေသခံတွေကပြောပါတယ်စီဝင်ခွင်ပိတ်ထားတဲ့အတွက်ကြောင့်တချို့ကကချင်ပြည်နယ်ထဲကိုဆိုင်ကယ်တွေနဲ့တည်ယူရောင်းချနေရတဲ့အတွက်စီစေးတွေလည်းမြင့်တက်နေတယ်လို့လည်းဒေသခံတွေကပြောပါတယ်လက်ရှိအင်းတော်မြို့နယ်အတွင်းတက်စီတပေပါကိုကျပ်ဆက်သိမ်းပေါက်ဆီရှိနေပြီးကချင်ပြည်နယ်မိုးညင်းမြို့မှာတော့တက်စီတပေပါကိုကျပ်ဆက်တဲ့ဒင်းခွဲအထိဈေးပေါက်နေတယ်လို့လည်းဆိုပါတယ်ရန်ကုန်လွိုက်ကပြေးဆွဲနေတဲ့အဝေးပြေးရင်လိုင်းတွေဟာပြန်လည်ပြေးဆွဲမှုတွေရှိနေပြီလို့ရင်လိုင်းပြေးဆွဲနေသူတွေကပြောပါရယ်မျိုးဆက်သစ်ရင်လိုင်းကတော့ဒီကနေ့မှစတင်ပြီးတော့ရန်ကုန်တောင်ကြီးအဲ့ဒီကနေတဆင့်တောင်ကြီးလွိုက်ကကိုနှစ်ဆင့်ပြေးဆွဲသွားမှာဖြစ်တယ်လို့ဆိုပါရယ်မျိုးဆက်သစ်ရင်လိုင်းကခီးတဲ့တယောက်အတွက်ကားခါကတော့9,500 ကျပ်သတ်မှတ်ခဲ့ပေမဲ့လွိုက်ကော်မြို့မှာတစ်လေးလုံးစစ်စင်ရေးနောက်ပိုင်းမြို့အသီးသီးကိုပြေးဆွဲတဲ့ရင်လိုင်းအလုံးရပ်တန့်သွားခဲ့တာဖြစ်ပါရယ်မေလနောက်ပိုင်းမှာပဲလွိုက်ကော်မြို့တွင်းကိုကားငယ်တွေပြန်ပြီးတော့ပြေးဆွဲခဲ့ပေမဲ့ရင်လိုင်းကားကြီးတွေကတော့လက်ရှိအချိန်ထိပြေးဆွဲတာမျိုးမရှိသေးပါဘူးလက်ရှိလွိုက်ကော်မြို့ရဲ့ဆယ်ပုံပုံမှာ၄ပုံလောက်ကိုစစ်ကောင်စီကနယ်မြေရှင်းလင်းရေးလုပ်နေပြီးလူထုတွေပြန်လည်နေထိုင်နေတယ်လို့ကြေညာထားပါရယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းတွေကိုတင်ဆက်ပြီးသွားမှာပါ။စကိုင်းနဲ့ကချင်အဆက်ကကတာမျိုးနယ်မှာရေကြီးရေရှမ်းမှုဖြစ်ပွားခဲ့လို့ဆုံးရှုံးမှုတွေများပြားခဲ့ပါတယ်။ဒေသခံတွေအနေနဲ့သတင်းအချက်အလက်ရရှိမှုအားနည်းခဲ့တာကြောင့်အခုလိုမျိုးဆုံးရှုံးခဲ့ရတာလို့ပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမှုအပြောပြထားပါတယ်။ဖုန်းနဲ့အင်တာနက်လိုင်းပြတ်တောက်မှုတွေကြောင့်ရေဘေးအတွက်ကြိုတင်ပြင်ဆင်ချိန်မရလိုက်ဘူးလို့ဒေသခံတွေကပြောပါတယ်။အေယာဝတီမြို့ရေဟာကတာမျိုးနယ်မှာပြီးခဲ့တဲ့တနင်္ဂနွေနေ့ကပဲဆုံးရေမအောက်ကိုရောက်ရှိသွားပြီဖြစ်ပေမဲ့ရွာပေါင်း30လောက်ရေနစ်မြုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိတော့မြေကမ်းတစ်ဘေးကကျေးရွာတွေနဲ့မြေနေပိုင်းကျေးရွာတွေရေဝင့်နေစေဖြစ်တယ်လို့အစားအသောက်ဆေးဝါးနဲ့အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကျွန်တော်တို့လူတွေကလည်းဟိုလိုပေါ့ဗျာမိုးလို့သာသတင်းဆက်လက်ပြီးသတင်းနားထောင်တာတွေပါလဲလဲတယ်လို့မှတော့အင်တာနက်မရတော့လဲဒီသတင်းတွေကမသိရဘူးလေ။မသိရတဲ့အခါတော့သူတို့ကမြေကြီးနားရေကြီးရာရေကြီးမယ်လို့ကြိုကြညာထားလဲသူတို့ကသတင်းကမတိတော့ကျူတေးပြီးရှေ့ပြောင်းလာတယ်မလို့ရေကိုကြီးရောက်လာမှသာလေလောက်ကြတဲ့ခါမှာပြင်ဆင်နေအားနေတာပေါ့အဲလောလောဆယ်တော့ရေတော့နည်းနည်းတော့ပြန်ကျသွားပြီဆိုရင်ဒီမှာအောက်တော့ရောက်သွားပြီပေါ့ဒါပေမဲ့လို့ရေနစ်နေတဲ့ရွာတွေကတော့များသေးတာပေါ့ဗျာစေးစေးဝါနဲ့ဆန်းလက်ရိတ်ခါပါပဲဒါပါပဲဒီကတော့ဒါပြင်တစ်ဖက်မှာတော့တရိတ်ဆန်တေဆုံးမှုနဲ့စပားခင်းပျက်စီးမှုတွေများပြားတယ်လို့လူပြောက်ဆုံးနေတာတွေပါရှိတယ်လို့ဒေသခံတွေကပြောပါတယ်အော်ရင်းနှင်းတင်နေမတူရတော့တော်တော်ရေကတအားတူးလိုက်တယ်အားရင်းနဲ့မိခင်ရချင်းတူပြီးဖြစ်သွားလိုက်တာ။ဟုတ်လားတော့အခုချိန်ကြီးဆက်သွယ်လို့မရတယ်ဆိုနေတယ်ပြောဆုံးနေတာရှိတာ။ရေကြီးပြီးတဲ့နောက်ပိုင်းပျောက်ဆုံးသူတွေရှိပေမဲ့လည်းအတိအကျအတည်ပြုဖို့ခက်ခဲတယ်လို့ပျောက်ဆုံးသူတွေရှိတာကတော့တေချာတယ်လို့ဒေသခံတွေကဆိုပါတယ်။ ARD မြေကြီးဟာကတာမျိုးနယ်မှာပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကစပြီးတော့တဖြည်းဖြည်းမြင့်တက်လာရကနေဇူလိုင်လ23ရက်နေ့အထိအမြင့်ဆုံးစိုးရီမအထက်ပေဝက်ခန့်ကိုကျော်လွန်ရောက်ရှိခဲ့တာဖြစ်တယ်လို့မိုးစလာရဲ့ထုတ်ပြန်ချက်အရသိရပါတယ်။လောလောဆယ်မှာတော့ကတာမျိုးနယ်အတွင်း73စီပြက်လက်မှုနဲ့73စီဈေးနှုန်းမြင့်တက်မှုတွေကြောင့်ကုညီကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်ရမှာအခက်အခဲတွေရှိနေတယ်လို့ပြောပါတယ်။လက်ရှိတော့ရေဘေးတင်းခဲ့တဲ့ကျေးရွာတွေအတွက်ဆေးဝါးနဲ့အစားအသောက်အကူအညီတွေများစွာလိုအပ်နေပြီးပြန်လည်ထူထောင်ရေးအတွက်လည်းအကူအညီတွေလိုအပ်နေတယ်လို့ပြောပါတယ်ခင်ဗျာ။ကရနီပီမှာကေပေးနဲ့ဝေးပေးတို့ကနေငွေထုတ်ယူရမှာတော့ထုတ်ခ20ရာခိုင်နှုန်းအထိအဆမတန်မြင့်တက်လာတဲ့အတွက်အဆင်မပြေမှုတွေနဲ့ခက်ခဲမှုတွေရှိလာနေတယ်လို့ငွေထုတ်ယူသူတွေနဲ့ငွေထုတ်ပေးနေတဲ့သူတွေကပြောပါတယ်။ဘာကြောင့်ငွေထုတ်ခတွေအဆမတန်မြင့်တက်လာတာလဲအခက်ခဲတွေနဲ့အဆင်မပြေမှုတွေကဘာတွေလဲစတာတွေကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကစမိုင်းရစူးစီးပြီးတော့မေးရတင်ဆက်ထားပါတယ်။ပန်းတွေပိတ်ထားတဲ့အတွက်ငွေသားပြန်လည်ထုတ်ယူဖို့ခက်ခဲနေရကြောင်းငွေထုတ်ခမှာအစမတန်မြင့်တက်လာရတာဖြစ်တယ်လို့ကရင်နီပြည်အတွင်းက KP နဲ့ဝေပေဝင်စာမှုပေးနေသူဒေါ်မီကပြောပါတယ်။ကျွန်တော်ငွေသားရင်းဆိုလို့ရှိရင်လည်းတိုက်ယူရနေရလည်းမရှိတော့ဘူးပေါ့နော်။အဲဒီတော့ဆိုလို့ရှိရင် KP ပန်းဆက်နေရနေပြီးတော့ KP ဈေးပန်းအနေနဲ့ဖွင့်ထားတဲ့အတွက်ကြောင့်ကျွန်တော်ဒီအနေနဲ့သက်ဆိတ်ယူလို့ရတယ်ပေါ့နော်။အခုမှ KP ဈေးပန်းအနေနဲ့ပိတ်ထားတယ်ပေါ့နော်။ QD ငွေသားရင်းဆိုလို့ရှိရင်ပန်းမှာတထုံးမဆိုလို့ရှိရင်ငွေသားမှာတထုံးငွေထုတ်ခရီးမြင့်တက်လာတာကြောင့်စစ်ပေးရှောင်တွေကိုကူညီပေးရမှာလဲအခက်အခဲရှိလာတယ်လို့ကရင်နီပြည်ကစစ်ပေးရှောင်တွေကိုကူညီပေးနေသူဦးစော်မင်းထိုင်ကပြောပါတယ်ငွေထုတ်တဲ့လူအနေနဲ့တော့အခက်ခဲကတော့ရှိတာပေါ့ရှိတာပေါ့ဆိုတာဘာလို့ဆိုတော့ဥပမာကစစ်ပေးရှောင်တယောက်ကိုငါတို့ကဒီဥပမာ7သိန်းပိုးလောက်လုမယ်ဆိုလို့ရှိရင်သူက 5% ဆိုရင်ကိုပဲအဲ့မှာက9000နဲ့သွားပြီပေါ့နော် 10% ဆို3သိန်းနေတော့ပြောနေတာကအဲ့ဒီစပီရှယ်တွေ့ဆိုလို့ရှိရင်ဒီတသိန်းရဆန်အိတ်တအိတ်လည်းရသွားနိုင်တယ်ကွာဥမာစီဆိုရင်လည်းဆိုကြပါဆိုဟို73ဘူး14ဘူး50တာဆိုရင်လည်းအဲ့လောက်အထိပို့ပြီးတော့လှူလို့ရတာပေါ့နော်အခုကကြာတော့ဒီဟာကတော့ဟိုလောလောဆယ်တော့ဒီဟာပတ်စင်အရင်မြင့်တက်သွားတယ်ပေါ့နော်အဲ့ဒီအတွက်တော့ဒီအများအတွက်လုံနေရတဲ့လူတွေအတွက်တော့တိတ်တော့အဆင်မပြေဘူးပေါ့နော်
ဒါအပြင်နိုင်ငံခြားရောက်ပြည်သူတွေကပြည်တွင်းကိုငွေလွှဲရမှာအခက်အခဲမရှိပေမဲ့လည်းပြည်တွင်းကကေပေးနဲ့ဝေပေးတို့နဲ့ငွေထုတ်ယူရမှာပေးရတဲ့ရာခိုင်နှုန်းမြင့်တက်နေတဲ့အတွက်ငွေထုတ်သူတွေအတွက်စိုးရိမ်ရတယ်လို့ဝန်ဆောင်မှုပေးနေသူကပြောပါတယ်။စစ်ကောင်စီကပုဂ္ဂလိကဘဏ်ခုနှစ်ခုနဲ့ဘဏ်ပိုင်ရှင်တွေကိုအရေးယူပြီးနောက်မှာမြန်မာပြည်တွင်းရှိဘဏ်နဲ့ ATM ဇက်တွေမှာငွေထုတ်ဖို့ခက်ခဲလာပြီးကေပေးနဲ့ wave ကနေငွေသားထုတ်ယူသူများလာတဲ့အတွက်ကိုယ်စားလှယ်တချို့ကငွေထုတ်ပေးရတွေကိုရပ်နားထားတယ်လို့သိရပါတယ်။မုံပြင်းနယ်ကနယ်မြေရှင်းလင်းရေးလုပ်ငန်းတွေမှာမကြသေးခင်ကမှစစ်တပ်ထဲရောက်လာတဲ့စစ်မှုထမ်းတင်နန်းစင်းတွေကိုအသုံးပြုနေတယ်လို့ဒေသခံတွေကပြောပါတယ်။တန်လွင် time ကအီမီဆန်ကအသေးစိတ်ပြောပြထားပါတယ်။မုံပြင်းနယ်ရဲ့ခုလဲသောစစ်အုပ်ချုပ်ရေးကြီးညာခံရရတဲ့ရင်းမြစ်နယ်မှာစစ်ကောင်စီတပ်ကစစ်မှုထမ်းတင်နန်းစင်းတပ်သားတွေနဲ့နယ်မြေရှင်းလင်းတာတွေလုပ်နေတယ်လို့ဒေသခံတွေနဲ့မုံပြင်းတော်လှန်ရေးတပ် MSRS ကနေသိရပါတယ်။ပြီးခဲ့တဲ့ဇွန်28ရက်နေ့ကတိုင်းစစ်ဌာနချုပ်လိုက်နေမီကန်တင်နန်းကျောင်းတွေမှာစစ်မှုထမ်းအပတ်စဉ်တင်တင်နန်းဆင်းခဲ့ကြတဲ့တပ်သားတွေကိုစစ်ကောင်စီကဇူလိုင်လဆန်းမှာတိုက်ပွဲဖြစ်တဲ့ဒေသတွေနဲ့အင်အားလိုအပ်တဲ့နေရာတွေမှာတန်းပို့ခဲ့တာပါရင်းမြစ်နယ်မှာရှိတဲ့စစ်စင်ရေးကုကဲမှုဌာနချုပ်စခခ19လဲပါဝင်ပြီးတင်နန်းဆင်းတပ်သားတွေကိုရီလန်းကျောင်းကနေတဆင့်အရသာကားတွေကိုအုံပြုကပို့ဆောင်ခဲ့တယ်လို့ဒေသခံတူကတန်လွေတိုင်းကိုပြောပါတယ်သူတို့အဓိကရီလန်းကျောင်းမှာအားကိုတာကုန်းလန့်ဘက်ကတော့မလွယ်ဘူးရက်သားကားယူပြီးသူတို့လူတင်သွားတာပေါ့မင်းကတော့စကခ19ပဲဝင်တယ်19ကနေပြန်ဖြန့်လာတာအခုတရင်တရင်ဆိုသူတို့ပို့လာရင်ခံမန်းကြီးအယောက်50တရာဝန်းကျင်ပေါ့ကျွန်တော်တို့နားမှာတရင်3ရင်းရှိတယ်ဒီဘက်ရောက်လာတာကနှစ်ဘက်လောက်ပဲရှိတယ်ဒီဘက်ပို့ဆောင်ခံရတဲ့တင်နန်းစင်းတသားတွေဟာဘယ်ဒီသားကစစ်တင်နန်းကျောင်းစင်းတွေလဲဆိုတာမသိရှိပေမဲ့ရီလန်းကနေတင်မော3လေးစင်းနဲ့ရန်ကုန်ဘက်ကလာကြတာလို့သူကပြောပြပါတယ်တစ်ဖက်မှာတော့ငကိုအင်အားတွေနဲ့အသည့်ရောက်ရှိလာတဲ့အင်အားတွေပေါင်းပြီးတပ်ပြင်ထွက်ကရွာဝင်ထွက်တွေလမ်းမတွေမှာစစ်ယူနီဖောင်းဝတ်ပြီးလုံခြုံရေးအကြောင်းပြချက်နဲ့စစ်ဆေးလာနေတဲ့အတွက်ပြည်သူတွေအနှောက်အယှက်ဖြစ်တယ်လို့အဲ့ဒီဒေသခံကဆက်ပြောပါတယ်။စစ်ကောင်စီတပ်ဟာရေးမြို့နယ်တဝိုက်မှာတပ်အင်အားတွေပေါင်းပြီးလုံခြုံရေးတင်းကျပ်တာတွေနေမြေရှင်းလင်းရေးကိစ္စတွေစတင်လှုပ်ရှားလာတယ်လို့နိုင်ငံကားကတော့ပြောပါတယ်။စစ်ကောင်စီတပ်တွေကဒီအသည့်ရောက်ရှိလာတဲ့အင်အားနဲ့ဒီငကိုလက်ရှိအဟောင်းတွေပေါင်းပြီးတော့ဒီရေးမြို့နယ်တဝိုက်မှာသူတို့လုံခြုံရေးကင်းတွေပို့ပြီးလှုပ်လာတယ်ဒီပြည်သူတွေကိုဟိုစစ်စေးမင်းများမှုတွေပို့ပြီးလှုပ်လာတယ်ဒီခြံတွေထဲထိသွားပြီးတော့ဒီပြည်သူတွေရဲ့ဖုံးတွေကိုစစ်တာတွေလှုပ်တယ်အမျိုးအဝင်ထွက်ဒီမှာလဲအင်အားတွေပို့ချလာတယ်အရင်ကမလှုပ်ခဲ့ဘူးတဲ့ဒီနေမြေရှင်းလင်းရေးကိစ္စတွေကိုလဲဟိုစတင်လှုပ်ရှားလာတာတွေ့ရတယ်ရင်းမြစ်နယ်ဟာတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေပြင်ဒေသရင်းတော်လှန်ရေးတပ်တွေနဲ့မဟာမိတ်ပူးပေါင်းတပ်တွေရဲ့စစ်ရေးလှုပ်ရှားမှုအားကောင်းတဲ့ဒေသဖြစ်ပါတယ်။ခဲ့တဲ့နှစ်နှောင်းပိုင်းကလေးကရေးတဝဲလမ်းပိုင်းကိုစစ်ကောင်စီလက်လွတ်ခဲ့ရပြီးတော်လှန်ရေးပူးပေါင်းဖွဲ့တွေကအပြည့်အဝဆွမှုထားတဲ့အတွက်နေမြေရှင်းလင်းရေးတွေမလုပ်ဆောင်နိုင်ခဲ့သလိုကုန်းချောင်းကိုလည်းအသုံးမပြုနိုင်ပဲရေလန်းကိုလာအားထားခဲ့ရတာပါ။ဒါကြောင့်စစ်ကောင်စီအနေနဲ့6လကျော်လက်လွတ်ခဲ့ရတဲ့လမ်းပိုင်းကိုပြန်လည်ဆွမှုနိုင်ဖို့စစ်မှုထမ်းတင်နန်းစင်းတွေရဲ့အင်အားနဲ့ရှိပြီးသားအင်အားတွေပေါင်းပြီးခုလိုနေမြေရှင်းလင်းရေးတွေလုပ်ဆောင်လာတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။